မောင်ရဲ့စနီလောင်လေးကမှတယောက်သေးပါမတယောက်သေးပါအရင်လွန်နေပြီမရဲ့ပင်ပန်းလိုက်တာမရဲ့မောင်ကိုဆောင်နေတယ်မလားမောင်ခုပဲလောက်ကပြန်ရောက်တာဒီနေ့လဲတအားပင်ပန်းနေသီလားနေဘူးထဲမှာတနေကုန်ရုန်းကန်နေရတယ်လက်ဖွားတွေလည်းအရင်လိုမနူးတော့ဘူးအရင်လိုမနူးတော့ဘူးချွေးတွေကြားထဲမှာမောင်မျက်နှာညစ်ပတ်နေပေမဲ့စိတ်ထဲမှာတော့မရဲ့အပြုံးကိုပဲမြင်နေတယ်ဒီမှာပိုက်ဆံတွေအများကြီးစုနေပြီငါတို့နှစ်ယောက်